ခွေရတော့လေပေါ့ဒီနေလည်း၄နှစ်၅နှစ်လောက်ကြာခဲ့တဲ့ခွေပေါ့နော်စူးစမ်းမှုပိုင်းမှာတော့ဟိုဒီခွေတော့အကောင်းဆုံးဖျောက်ဆုထားတယ်ပေါ့နော်နောက်တခြားအင်ပါရာနဲ့တီးထားတာတွေရဲ့နောက်အဲ့လိုမျိုးပေါ့ဟို data တွေပါတယ်ဂျားထဲမှာပျောက်သွားသေးတယ်အဲ့ဒါတွေလည်းပြန်လုပ်ရတာနဲ့တော်တော်လေးဟိုဒီခွေလေးကချိန်တစ်ခုလည်းကြာသွားပြီတော့တော်တော်လေးလည်းဟိုထွက်ဖို့စူးစမ်းရတယ်ခွေပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ဒီသချင်းဒီခွေထဲမှာတစ်ချက်ကဆက်တဲ့ပုံပေါ့နော်တော့ဝင်ခံစားမှုဆိုတော့ဒီဆက်တဲ့ပုံလိုအားလုံးကြိုက်တယ်အကြိုက်ဆုံးတွေပဲထည့်ထားတာပြီးတော့ဒီကမှာတရှင်းဟောင်းနေလည်းပျောက်ဆုံးသွားမှာဆိုရယ်နောက်ပြီးတော့ဟိုဂျင်းမောက်မီအဆုံးနဲ့လူရယ်ပြီးတော့ဥက္ကဘူရဲ့အဆုံးရောက်ချစ်တက်ခင်တော့နှစ်ဒီသုံးပုံပြန်ဆုံထားတယ်ဘောတော့ဒါလည်းအမှတ်တရဖြစ်နေအရန်လဲသဘောကြားတယ်ကြိုက်တယ်ဟုတ်ဟုတ်ဒီဂျူရက်ကဝေလာရီလေးနဲ့တဘုံမျက်ဝန်းညိုပြီးတော့ဟိုပါလဲကိုကြော်ကြော်ပိုင်မှုနဲ့အသက်ရှင်မဲ့ဘာဘူးချစ်ချင်းနဲ့အသက်ဆက်ဆိုရဲဆိုထားတယ် sorry အာယုံများနေလို့ဟောအမားတို့ဆိုတာအချင်းချင်းရဲ့မမဟုတ်ဘောနော်သူကဟိုဒီချစ်ချင်းမြင့်တာနဲ့ခွာကြီးကလှနေတယ်ဆိုတော့အကြောင်းလေးဆိုထားတာနောက်အမဒီချစ်နဲ့မှာမုံတီးလုံးလေးထည့်ထားတယ်ဘောနော်ဥမမောင်လေးတီးပေးထားတယ်အဲ့လိုမျိုးဆိုတော့အမဒီချစ်လေးကချစ်စရာလေးအမသဘောကျတယ်အစောရက်ဇုံလွဲဆိုကြတာဘောနော်အမတယောက်တည်းဆိုထားပြီးသားပြီးတော့မှခွေထွက်ခံနေကြမှာအမဖွင့်ပြတော့သူကကြိုက်တယ်ဆိုတော့ဆုံမလားဆိုဇုံလွဲဆိုဖြစ်တာအမတော့ကြော်ကြော်ပိုင်မှုနဲ့ဟုတ်ကဲ့ဟုတ်ဟိုတချစ်လေးကချစ်စရာလေးပါကြံတဲ့တချစ်လေးကရော့တင်ပော့တင်ပေါ့သူကကြတော့အဲ့လိုမဟုတ်ဘူးချိုချိုလေးသူကကြတော့လေးဟုတ်လွန်းလွန်းလေးပေါ့နော်တချစ်ချစ်စရာလေးသဘောကျမယ်လို့မှပြောလင်းတယ်တချစ်လေးလည်းဟုတ်ဒီမှာ16ရက်နေထွက်မယ် MU United ကနေပေါ့နော်တနင်္ဂနွေလုံးဖြတ်မယ်နောက်အမ online platform တွေမှာလည်းနောက်ဒီဘက်နှစ်ပတ်လောက်ကြာအမတင်မယ်ပေါ့နော်ရောင်းမယ်နောက်ဟို promotion အမတတ်တက်ကြီးရောမလုပ်ဖြစ်တော့ဘူးအမဟို pre list နဲ့ party ရောလုပ်မယ်ပြီးတော့ခါကြရဲအမပွဲပေါ့နော်ပွဲတစ်ပွဲနဲ့အဲ့လိုမျိုးအမဆိုရင်လည်းမအမဒီခွေရတဲ့ချင်းလေးဆိုပြရင်အဲ့လိုရောပြီးတော့လုတာမျိုးပဲရှိမယ်တတ်တက်ကြီးလက်မှတ်ထိုးတာပါလားတော့မလုပ်ဖြစ်တော့ဟုတ်ဟုတ်ခုနကလည်းပြောတယ်တီးမွေးလာတယ်ပါဟောမဟုတ်ဘူးလို့မအားဘူးဒီရပိုင်းလေးကလုံးလုံးလေးရလည်းပါလဲဟုတ်ဟုတ်ဟုတ်အဲခါလေးရောအဲ့စီစီလေးလွတ်လေကြည့်ဖြစ်ပါတယ်ဟုတ်ပေါ့ဘသူတွေလဲပေါ့ကိုလည်းစဉ်းစားနေရတချို့ကြလည်းကိုတည့်ရလူတွေတချို့ကြလည်းကိုမကြားဘူးတဲ့တန်တွေပေါ့နော်ဒါပေမဲ့ပြောဖို့ကောင်းတယ်ခံမရတာလေကိုမတည့်ရလည်းအောက်မှာကိုမလေးလိုက်ဖက်တာပေါ့နော်ဟုတ်ဟုတ်လားဟုတ်လားအဲ့လိုမျိုးပေါ့ကိုထက်တည့်ရလူလည်းရှိရလေတရုပ်ဆောင်နေပါလေတောင်ကိုမနဲ့ဝေးရတယ်လေမတည့်ဘူးဆိုတော့အဲသူတို့ရေးတာဒီလူဒီလူဆိုတော့အေးဒီလူများလားပေါ့အဲ့လိုမျိုးပြောဖို့ကောင်းတယ်ခံမရတာခံမန်းခဲ့တာဆိုလို့ရှိရင်လားတယောက်တော့ခံမန်းထားတယ်ဒါပေမဲ့သူကမျက်လုံးမချိုရသေးဘူးမှန်းနေတော့ခံမန်းတော့အဲဇော်ကြီးဇော်ကြီးဇော်ကြီးကိုမှန်းထားတယ်တေးလို့ထင်တာပဲအဲတေးလို့ထင်တာပဲအမအမအမသူတချင်းဆိုဘူးတဲ့ဝေကြီးဆိုအေးမအဲ့လိုထင်တာပဲဘာလို့လဲဆိုတော့အဲ့ဒီစီစဉ်လာတဲ့သူနဲ့အမပြေးမနာပါလေဥမာဟိုဘာလဲမိုးလေးပေါ့လေတချင်းဆိုတာသူ့တိုင်အမနားလည်းမထုတ်ဘူးလေအဲ့မှာလာလဲလာဒီတောင်ကတိပါတယ်ကိုထူးရဲ့လေးနဲ့လည်းတူတယ်ဟုတ်လည်းမဟုတ်ပြန်ဘောနော်အဲ့လိုပါစစ်တော့စစ်စားရတယ်ဟောကြတယ်ဒိုင်နေရသူ့လည်းသူအဆင်ပြေတယ်မခိုင်လေးဆိုလည်းတော်တော်လက်လက်နဲ့အဲ့လိုမျိုးဟာဆော့ဆော့နောက်ဒါဒီစစ်စားပျော်စေတဲ့အစီအစဉ်ကိုဟိုရီအောင်လို့ဘုရားလည်းလိုသေးတာဟောအဲ့လိုပြောတတ်တဲ့လူမျိုးဥရရလည်းရရရတာပြီးရင်မမမိုင်လေးကလည်းတော်တော်လက်လက်နဲ့သူကကြတော့ဒီအဆိုပိုင်းကိုဆိုပုံနာလေတဲ့လူမျိုးဘောနော်သူနားထောင်မှုတဲ့လူဆိုတော့ဖော်ကအမဖော်နေရပြီးရင်ဘုရားတော်ကကြတော့ဒီတုံးဆောင်နေနဲ့ပတ်သက်ပြီးတော့သူတိပါဘောအတန်နေပါတယ်အဲ့ဒါသူလည်းဆိုတော့ပဲဆိုတော့မြရတယ်ဗျတိုင်းနေထိုင်တာလေအရေးကြီးရတာပဲပွဲပြက်ပွဲကြီးပြက်သွားအမအတန်ကျဲတယ်အမအလိုလေးဟိုဘယ်လိုပြောရမလဲအစီအစဉ်ကိုရိုက်နေလဲဆိုလဲအဲ့လိုတိတ်မနေတတ်ဘူးကွာဒါဟန်ဆောင်ဝင်းမနေတတ်ဘူးဟန်ဆောင်ဝဲလုံးမယ်ဆိုလဲအမလိုအာချေအာချေနဲ့တက်မလားအာဟိရီတာကဆာလှလှပပရီမှာမဟုတ်အမလည်းဆိုပို့ပြီးအဲ့အာကြီးကပို့ပြီးရောမှာဖြစ်သွားပါလေပို့ကြီးနေရမှာအုံချေရတော့မလည်း30ဆိုတော့ရီးစားရှိရပါတော့အဲဤစားတော့ရှိရပေါ့ဟုတ်ရှိရလောလောဆယ်လောလောဆယ်ရှိရအမတော့ခင်တာကြာပြီအမတော့ခင်တာဘယ်လောက်ထရလဲသူနဲ့မှ friends ဖြစ်တာ2012ထရအမတော့ခင်တာ2016တကြံပါစခင်တာကြားလာပြီတခါမှသူ့ကိုမဟိုတတိမထားပြီအဲ့လိုပဲအဲ့လိုမျိုးအမတော့အခုချိန်မှာပေါ့ပါပဲထားထားတယ်ဘာလို့လဲဆိုတော့အဲမာကအင်တာဘက်ကရွေးချယ်ပါလေဟိုဒါအမရွေးရွေးပြောတာပါမာတို့ချစ်ကြတယ်အခုလက်ရှိမှာချစ်တယ်ခေလေရပါမှမသိဘောเนาะဒါပေမဲ့အမတို့ကတော့အိမ်တော်ဖက်ဖြစ်ရွေးဟိုရီးစားထားတဲ့ကတော့တွေးထားတယ်ပေါ့တခြားเจ้าယောက်ျားဘာတွေဖြစ်လာအောင်လဲမသိဘူးအမမနဲ့ပြန်အောင်ဆိုတော့တိတ်ယုံမယုံအမဒီနေ့ပဲယုံတာအဲ့လို့ဆိုတော့လက်တွေ့တပါဆိုတော့ဟိုချစ်တယ်ရင်းနှောင်းကလည်းရှိရဲ့အမတို့အခြေနေပေးရင်အမတို့ယူကြမယ်အဲ့လိုမျိုးဆုံးဖြတ်ထားတယ်ဟိုအမအမင်းနဲ့အိမ်ဟာအမမဆွေးနွေးသေးဘူးစောသေးတယ်အမတို့ရီးစားတဲ့အခါမှာရှင်းလာပဲရှိနေတာစောနေနေတယ်ရန်ဒါလေးပြောဒါပေမဲ့အဲ့ဒါကသူကညီမလေးကြောင့်လည်းပါပါတယ်ဝေလာရီကလည်းအလုံးများတော့သူ့နောက်လိုက်နေရလို့လည်းပါတယ်အဲ့ကွာနားလည်းပြရမှာပေါ့နော်အဲ့လိုမျိုးပေါ့ဒါပေမဲ့အမေလေးကအဆင်ပြေပါတယ်စကားလည်းပြောပါတယ်ဒီလိုပဲခါလေးသူ့ပါရင်မလိုက်ဘူးပေါ့အဲ့လိုမျိုးအဲ့ဒါခါလေးနဲ့စိတ်ကြောက်တာလေးပဲဟုတ်အေးပေါ့စိတ်ညစ်ရတာပေါ့ဒီလိုပဲဒါဒီကိစ္စတွေကခံစားမှုမှသိရဒါကစိတ်ညစ်မှုကောင်းလား
တယောက်တယောက်နားလဲအောင်ပြောပြီးကြားလဲရနေရဟိုလူပြောလဲနားထောင်ဒီလူပြောလဲနားထောင်ဒါအားစင်းချင်းဆရာကြီးဒါကြောင့်မလို့မိဘတော်မတို့မယူဘူးလို့ရင်တော့ဆုံးဖြတ်ထားတာအားရဟိုလောက်လို့စိတ်မြင့်တယ်